But you gotta be there for me too. ตอนนั้นเราโมเฮ้ยฉันเอาไปอย่างนี้ฉันชอบยกกูฉันเอาเลยว่าตอนนั้นไปซ่าเลยฉันว่าตอนนั้นไปเออแม่เราไปอะไรไม่รู้ไปกูเล่าด่าเลยอะไรสาวตาลีสุลีตั้งเงี้ยจริงแม่เราตั้งเงี้ยจริงเนี่ยเอาเช่นนะเออกูซ่าด่าลีกูเล่าตัวตีจ้าว่าสิสุดตัวเดียวตั้งเงี้ยจริงเนี่ยอายันล่าเช่นเอาไว้ดีโชว์จ่ายกูอะไรสวยไม่ซ่าไม่สวยอะไรเยอะเออเนี่ยเนี่ยสวยกูซ่าตั้งเงี้ยเดี๋ยววันนี้เจนเนตี้เนี่ยกูเล่าเอาเรื่องก
ဆိုပြီး post တင်လိုက်တာနည်းနည်းမှရောင်းပေးမယ်လို့ဆိုတင်လိုက်တာအဲ့တည်းကမှအဲ့ခါလေးကတော်တော်လေးပောက်ပြီးတော့မိတ်ဆွေတွေအကုန်လုံးကပြိသက်တရားတစ်ချိန်လုံးမမရဲ့လုတ်ပေးပါရောင်းပေးပါရောင်းပေးပါဆိုတော့အဲ့ဒါနဲ့ပဲအားနာလို့တစ်ဘက်ကိုတရက်သုံးမဟုတ်နှစ်ရက်ပေါ့အကိုအားရရဲ့ကလေးကိုအဲ့ပွင့်ရဲ့ခင်ပွင့်ယူတဲ့အကောင်နေပြီးတော့အာဗဲနေလုတ်မယ်ဆိုတော့ဝိုင်းဝိုင်းမိမှားစားအမှန်တော့ကိုလူတွေနဲ့အဲ့ order ပြည်ပြည်နေတာဟုတ်ဟိုစီပွားရေးရလုတ်တာမျိုးမဟုတ်ပါဘူးအမှန်တော့အဲ့လိုချက်နေရရင်စားနေရရင်ဝါသနာပါတာပျော်တာမဟုတ်လို့ဟုတ်အဲ့ဒါကြောင့်လို့ဖြစ်တာပါဟုတ်အရင်ဝါသနာပါတယ်လုတ်နေရရင်ပြောခွင့်နောက်ဆုံးဘယ်လိုပြောမလဲကောင်းမြင်မောင်းလို့စီသမင်းတော့စားအိမ်မှာကွက်ကိုလုတ်စားတယ်မဟုတ်လိမရစားအိမ်မှာတခုခုဆိုအဲ့လိုအိမ်မှာလုတ်စားရတာပို့ပြီးတော့ဟိုအစားအသောက်ကိုလည်းယုံကြည်မှုရှိရကွာကိုကမစားဘဲမနေနိုင်ဘူးအစားရှော့မလားဆိုမရှော့ it's okay ဆိုလို့ရှိရင်အစားအသောက်ကိုစီတန်တန်နဲ့ပါဝင်ပစ္စည်း ingredient တန်တန်လေးနဲ့စားချင်တယ်ဆိုတော့ကိုလုတ်တာတော့ကို safe အဖြစ်ဆုံးပဲဆိုတော့အဓိကတော့အစားအသောက်မလျှော့နိုင်ဘူးအဲ့တော့အတန်ရှင်းဆုံးတဲ့အကောင်းဆုံးဆုံးကျမယူမထိခိုက်အောင်ဘယ်လိုစားမလဲဆိုပြီးတော့ကိုကိုကိုလှုပ်စားဖြစ်တာအဲ့ဒါနဲ့သူတို့ဘာစားချင်တယ်ညာစားချင်တယ်ဆိုဝိုင်းပူစားကြတယ်အဲ့ဒီ fan တွေကအဲ့ဒါနဲ့ပဲအဥမာဒီပက်ဆွေစတာပလတ်တာရောင်းပေးဟိုနေရဆိုလို့ရှိလဲမစနော့မစလာရောင်းပေးမယ်အမှန်တော့လေးစားရောင်းတာတရက်ကလေးပဲရောင်းပေးလဲဒါပေမဲ့သူတို့ရဲ့ feedback တွေကလေမမဘယ်လိုစားကောင်းလားဘယ်လိုရတာရှိရအဲ့လိုပြောရစမှာလေသူကလေfeeling amazing အရင်ကပျော်ပြီးတော့လေအဲ့လိုကောင်းတယ်လို့ပြောရဲအာဘာနဲ့မှမလဲနိုင်အမှန်တော့အဲ့ဒါများအာလို့ကွာအဲ့လိုမြှောက်ပင်ကွေးနေအောင်ကားတယ်အဲ့လိုသူတို့စားကောင်းတယ်လို့ပြောတတိတိလေးမိမို့တွေကမထွက်ရအောင်အာလေးဆိုနေမိမေကစူနေနေတတိတိဟင်းနေမဲ့ချက်မနေနဲ့အဲ့လိုလေးဖြစ်တာပါဟုတ်အခုအကုန်လုံးကပြောနေစီးပွားဖြစ်တာလုံးလိုက်ပါဆိုအခုဆို order တွေမနိုင်ဘူးချက်ကောင်းနေနေရောအဲ့တခြားကနည်းနည်းပပပေါ့အဲ့ဒါဒါပေမဲ့မလုံးနိုင်ပါဘူးလို့ဆိုတော့ကိုကအဓိကအနုပညာအလုပ်ကကိုရဲ့တကယ် main ဟိုပါပေါ့အဲ့လိုပြနေတဲ့အတွက်ကြောင့်ဟိုဥစ္စာလေးကတော့ဒါ morning လေးလေးဖြစ်တဲ့အတွက်ကြောင့်မလို့များတော့ပြန်လေးရတယ်ဆိုကိုနော်နည်းနည်းအရန်သွားရတယ်ရှိုးရင်းနဲ့ဆိုမိုးရင်းလေးဖြစ်နေတဲ့အတွက်ကြောင့်နည်းနည်းလေးအချိန်ဒီဘက်နည်းနည်းလေးပြီးနိုင်နေရက်ကလေးတွေတပတ်တစ်ရက်နှစ်ရက်လောက်ပဲအဲ့လိုမျိုးလေးလုပ်ဖြစ်တာပါဟိုလိုစီးပွားဖြစ်ကြည့်တော့လုပ်ဖို့ရွယ်ချက်မရှိပါဘူးအပြီးပါလို့ခင်ပွင့်ယူသိဆိုတဲ့အကောင့်လေးပါလို့အင်္ဂလိပ်လိုခင်ပွင့်ယူသိအကောင့်မှာပွင့်ရောင်းမဲ့ဟင်းလေးတွေတပတ်တစ်ရက်ကြော်ညာပြီးအဲ့ဒါလေးအပြီးပါလို့အများကြီးတော့ပွင့်မရောင်းပြီးနိုင်ဘူးလို့ဟိုကိုတနိုင်လေးဖြစ်တဲ့အတွက်ကြောင့်မလို့ကိုမိသားစုကိုစားတဲ့လိုမျိုးလေးစားစေချင်လို့ဟုတ်အဲ့လိုလေးလုပ်ပြရပါပွင့်အနုပညာဘက်မှလည်းအပြီးပါရိုက်ကွေးတယောက်ဆောင်ဘက်မှလည်းအပြီးပါအဆိုးဘက်မှလည်းအပြီးပါပွင့်လို့တမအရာအလုံးချစ်ပြီးတော့အပြီးပါလို့အလုံးပြောချင်ပါရှင့်